အခုမမြကားရိုက်နေရပေါ့နော်အမနေ့ကဆိုလို့ရှိရင်နှစ်ရက်မြောက်ပြီးသွားပြီပေါ့နော်ဒီနေ့ကဒါသုံးရက်မြောက်နေပေါ့ဒီဝယ်ပြရနဲ့သွားရိုက်ပြရမှာပေါ့နော်ကိုညိုကကျတော့သူကတရုတ်ဆောင်ကနေဒီဒါရိုက်တာပဲပြောင်းထားရလို့ဆိုတော့တရုတ်ဆောင်တရားပဲဒီခံစားချက်ကိုနားလဲပြီးတော့တင်တာလည်းအရန်တော်တယ်ပြီးလို့ရှိရင်သူလိုချင်တဲ့ဟာသူဒီတေးပြောပြနိုင်တယ်နားလဲရလဲသူပြောပြနိုင်တယ်အဲ့အတွက်ကြောင့်လို့အရန်ကိုသင်္သာတို့လောက်ရတဲ့အတန်နေနဲ့လွယ်ကူတယ်ပေါ့နော်အဲ့ဒါကြောင့်မလို့တခြားလူတွေလည်းအခက်အခဲရှိမှာမဟုတ်ပါဘူးကြောက်တုံးမဲ့ဟွာဖုံဖုံပေးရဲ့ပြိမ့်ကျိုးဆွဲထားတယ်ပေါ့နော်ရိုက်တဲ့အချိန်ပြီးတော့ဗတိလည်းစိတ်ဖြစ်တယ်ပေါ့နော်ကြောက်လို့နိုင်စင်ကပါတယ်ဟွာတရက်ရိုက်ပေးရမယ်အဲ့ rip လုပ်တဲ့အခါနိုင်စင်မဲ့ရိုက်ရမှာဆိုတော့မမမှုဆုံးဝလိုက်တာနဲ့ကိုကူကိုအဲ့လိုလမ်းလျှောက်တာစားအဲ့လိုမိန်းမဆန်သွားတယ်ဟိုပုံမှန်ဆိုဘာမှမတူနဲ့ဆိုအဲ့လိုဘဲသွားပဲသွားတာလေးကိုခမိန်ဝလိုက်တဲ့အခါကျခြေထောက်ကိုလိုမျိုးထုတ်တလို့မျိုးဖြစ်ပြီးတော့တည်ရမလားလမ်းလျှောက်တာစားရင်းရင်းလေးဖြစ်သွားရပေါ့အဲ့ဒါလေးကွာပါတယ်စင်မရင်သားလေးပေါ့လှုပ်ရှားမှုတွေလေးလံနေလေးနေလို့ဒီဟာကြီးနဲ့ဆိုတော့ကားပေါ်တက်ရတာမှမထီအောင်တက်ရတလန်းလုံးမှအုံးနေလွဲတော့မှဒီလို USC လာဆိုတည်ရမလားဒါပေမဲ့လည်းပုံလေးတွေထွက်လို့ရှင်ရမ်းလှမယ်ဆိုတည်နေလေတည်နေတဲ့အခါကျတော့ဂျင်းနဲ့ပါတယ်ပျော်လဲပျော်ပါတယ်အခုလိုမျိုးဝေးရတာဒါနေရဒေတာလိုက်ပြီးဝတ်တဲ့အတွက်ကြောင့်မလို့နားလဲပေးချပါလို့ပြောချင်ပါတယ်သူများမင်္ဂလာဆောင်ဒီမှာမုန်းလိုက်စားမယ်ဒီနှစ်လည်းဆုံးမထွက်သေးဘူးရောင်းမထွက်သေးဘူးပေါ့နော်ဈေးပန်းခင်းဖို့လည်းအချိန်မရှိသေးဘူးအားကြောင့်လို့ပါကတော့ပြီးသွားပြီခင်းတဲ့မေကိုကတော့ပြီးသွားပြီတရေစုံမတိုင်ခင်နေရတာကတော့ပြီးသွားပြီငွေသားနဲ့ပါပဲအကိုတက်နိုင်တဲ့လောက်ကိုရှာထားငွေသားနဲ့ပါပဲအဲအရင်တခါမှဟိုလိုပါမယ်မကတော့ခဲ့ဘူးတဲ့ငွေသားပမာဏနဲ့ပေါ့နော်သူတို့လည်းနိုင်ငံခြားရေးဘာထွက်ပြီးဈေးဘာဝယ်လို့ရအောင်ဆိုပြီးတော့ဒါတရေစုံမတိုင်ခင်နေရတာကတော့ခြင်းနဲ့ဆိုပြီးပြောပြီးကတော့ပြီးသွားပါပြီဖြောက်အိုးဖောက်တယ်မိပန်းဖောက်တယ်အဲ့လိုမျိုးလေးရှိရဲ့လူငယ်ပြီးပြီးလို့ရှိရင်လူကြီးတွေဆရာမဟုတ်တော့တောင်းတယ်လူကြီးတွေကတော့တယ်အဲ့မျိုးလေးဒါအမှတ်တရရှိပါတယ်အတောင်းလည်းစက်တယ်အပေးလည်းစက်တယ်ကိုမများပေးမှကြိုက်တယ်လို့ကိုကလည်းသူများဆိုလို့ရှင်မများပေးတယ်ခီးသွားမှမဟုတ်ပါဘူးသူကတနေ့ကို45မိနစ်ဟွာတနေ့လောက်တော့အနည်းဆုံးရွတ်ဖက်ဖြစ်တယ်အဲပြီးလို့ရှိရင်ဆရာတော်ပေးတဲ့အဋ္ဌထံပတိလေးစိတ်ဖြစ်တယ်ပေါ့ဒါကနေ့တူကကိုလုံနေတာကောင်းမှုကုသိုလ်လေးပေါ့နော်တေကိုနောက်ပါမှာဒါပဲရှိရလေအဲဒါဆောင်လို့ကောင်းမှုကုသိုလ်ကတော့ဒါနေ့တိုင်းနေ့စဉ်မပြတ်လို့ဖြစ်ပါတယ်ခီးသွားမှမဟုတ်ပါဘူးတရင်ကျွတ်မှာဒီညာချမ်းမဲ့ရချမ်းမဲ့အတွက် congratulation ပါလို့အဲပြီးလို့ရှိရင်ဟိုဟာလူကြီးမိဘတွေကိုလည်းဒီကို့မှာစုထားတဲ့ဝင်ငွေလေးနဲ့ဒါကတော့တင်ပါတယ်လို့တရင်ကျွတ်ဆိုတာဒါလူကြီးမိဘတွေကိုဒါကတော့တင်တဲ့အချိန်ခါခေါင်းမလို့ဒါကတော့တင်ပါတယ်လို့ပြောချင်ပါတယ်ပြီးလို့ရှိရင်အားလုံးလည်းပျော်ရွှင်နိုင်ကြပါစေလို့